มาสุนค้าอารมณ์มิงลาบะเนาะโอเคบาจโนเชนสกาลีดิโกบะเนาะยีพี่တော့มาโพสต์เลตินหาราရှိတယ်ပေါ့ဒါပေမဲ့တချို့မိတ်ဆွေတွေကကြတော့စာပဲမဟုတ်ပဲねဗောနောအတန်ပါရွတ်ပေးရင်ပို့ပြီးတော့มาကောင်းမယ်ဆိုလို့လေအကြောင်းလို့ကျွန်တော်ဒီโอเคပါရုပ်ကောအတန်ကောပါအောင်ကျွန်တော်คลิปလေးလုပ်လိုက်ပြီဗောနောโอเคပါကျွန်တော်တို့ဘယ်အပိုင်းလေးပြောရင်ကောင်းမလဲကျွန်တော်ရေချိုးမယ်ဆိုပါဆိုကျွန်တော်ရေချိုးမယ်လို့ပြောမယ်ဆိုရင်ခါတေအာနမ်ခါတေအာနမ်ခါဆိုတဲ့နေရာမှာကျွန်တော်ဒါမှမဟုတ်လဲကျမဆိုတာပေါ့နော်မိန်းကလေးလည်းတုံးနိုင်တယ်ယောက်ျားလေးလည်းတုံးနိုင်တယ်ပေါ့ဒီခါဆိုတဲ့နံစားလေးရလေခါတေတေဆိုတဲ့စကားလုံးကကြတော့ကျွန်တော်ဒီပြုတ်လုံးမီဆိုတဲ့နေရာမှာတုံးတာပေါ့ဥမာမီလိမ့်မီဆိုတဲ့နေရာမှာပေါ့နော်ခါတေအာနမ်အာนำซะยีชูมาคาเตอับนำซะจโนยีชูเมดําเลยจมะยีชูเมဆိုတဲ့ပုံစံမျိုးပေါ့เนาะအဲ့ဒီคาဆိုတဲ့နေရာမှာကျွန်တော်တို့ကคาဆိုတဲ့နေရာမှာကျွန်တော်တို့ကအဲ့ဒီဟာမတုံးချင်ပေါ့เนาะคาဆိုတဲ့စကားလုံးလေးမတုံးချင်ဘူးကျွန်တော်ကယောက်ျားလေးဆိုရင်ซ้ายလို့တုံးလို့ရတယ်ซ้ายเตอับนำမိန်းကလေးဆိုရင်လည်းပဲนางเตอับนำအဲ့လိုမျိုးပြောလို့ရတယ်ပေါ့เนาะတကယ်လို့ကျွန်တော်ကဦးလေးအရွယ်ဆိုင်လဲလုံတေအပ်နမ်ပေါ့လုံဆိုတာဦးလေးကိုပြောတာဟုတ်လုံတေအပ်နမ်တကယ်လို့အတော်ရေချိုးမယ်လို့ပြောမယ်ဆိုရင်လဲပါတေအပ်နမ်အဲ့လိုပြောလို့ရတယ်ပေါ့နော်ဟုတ်ကဲ့ပါဒါတော့ကျွန်တော်ဒီရှမ်းစကားလေးတွေကိုပေါ့နော်စာပဲရေးပြီးတင်တာမျိုးမဟုတ်ပဲねအတန်ထွက်ပါအတန်ထွက်ပါလာပြီးတော့မှပြောပြတာပေါ့နော်အတန်ရောရုပ်ရောတခါတည်းတပါတည်းဖြစ်အောင်ကျွန်တော်လာလိုက်ပြီးအကြောင်းမလို့အဆင်ပြေကြပါစေနောက်လာမဲ့คลิปလေးတွေมาเปลี่ยนตัวจ่ายอ่ะอ๋ออารมณ์แม่สินดีจ้ะပါสิมาสงค่ายินดีค่ะมันๆค่ะ